မြန်မာတပ်မတော်အနေနဲ့နိုင်ငံတွင်းကလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ထိတွေ့ပြီးပြည်တွင်းချင်းချင်းကြီးပေါ်ဆောင်ရေးလုပ်ငန်းစဉ်တွေဆောင်ရွက်နေရမှာပြည်တွင်းပြည်ပကစိတ်ဝင်စားနဲ့စောင့်ကြည့်နေကြတာဖြစ်ပါတယ်။2021ခုနှစ်စစ်တပ်အာဏာသိမ်းခဲ့ပြီးလက်နက်ကိုင်အဖွဲ့အများအပြားကမြန်မာနိုင်ငံရဲ့အခြေအနေကိုစောင့်ကြည့်နေကြသလိုအာဏာသိမ်းစစ်ကောင်စီကလည်းပြည်တွင်းလက်နက်ကိုင်အဖွဲ့20ဖွဲ့တဲက10ဖွဲ့နဲ့အပြစ်အခက်ရပ်ဆန့်နိုင်ခဲ့ပါတယ်။အဲ့ဒီထက်ကအများစုဟာစစ်ကောင်စီနဲ့တိုင်းရိုက်ပဋိပက္ခမရှိခဲ့တဲ့အဖွဲ့တွေဖြစ်ပါတယ်။စစ်ကောင်စီတက်တဲ့တရင်သာလက်နက်ကိုင်အဖွဲ့တွေကြားကဆက်ဆံရေးဟာအဖွဲ့အစည်းသဘောနဲ့ပုဂ္ဂိုလ်ရေးသဘောပို့ပြီးတော့ကဲတယ်လို့သူတေသနာတရကဆိုပါတယ်ပြီးခဲ့တဲ့မေလအတွင်းကလည်းဆရာနာသိန်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာ RCSS SSA တောင်ပိုင်းဝဘီသူစီညီညွတ်ရေးပါတီ UWSP တို့နဲ့လည်းပုဂ္ဂိုလ်ရေးအရာတွေ့ဆုံခဲ့ကြပါတယ် SSA နဲ့ UWSP တို့ဟာရှမ်းပြည်နယ်အတွင်းသူတို့ရဲ့အနေအထားကိုပုံမှန်ခိုင်မာအောင်ကြိုးပမ်းနေကြတာပါ SSA အနေနဲ့တခြားလက်နက်ကိုင်အဖွဲ့တွေနဲ့ရင်ဆိုင်နေရသလို UWSP ဝတ်တပ်ဖွဲ့ကလည်းနေဆက်တခြားတရုတ်ပြည်ရထောက်ပံ့ကူညီမှုကိုရရှိနေတာဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီတပ်အနေနဲ့တိုင်းရင်းသားလူမျိုးစုလက်နက်ကိုင်အဖွဲ့တွေနဲ့ပုဂ္ဂိုလ်ကြီးအရာတွေ့ဆုံမှုလွယ်ကူကြောင်းလည်းသတင်းမှာဖော်ပြပါတယ်။ဒါပေမဲ့အခုလက်တလောလာပိုင်းတွေအတွင်းစစ်ကောင်စီနဲ့တိုက်ပွဲတွေဖြစ်ပွားခဲ့တဲ့ KNU KNA နဲ့ချင်းအမျိုးသားတပ် CNA အပါအဝင်တချို့တိုင်းရင်းသားအဖွဲ့တွေကတော့အခုနောက်ဆုံးရင်းချင်းဆွေးနွေးပွဲမှာပါဝင်မှုညှိစုကြကြပါတယ်ညှိနှိုင်းမှုတွေမှာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကိုမဖိတ်ကြားခဲ့ဘူးလို့သတင်းမှာဖော်ပြပါတယ်အာဏာသိမ်းစစ်ကောင်စီကလည်း PDF NUG နဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH တို့ကိုအကြမ်းဖက်အဖွဲ့တွေဖြစ်ကြေညာထားပြီးညှိနှိုင်းဆွေးနွေးမှုမှာပါဝင်ဖို့ညှိစုထားပါတယ်ပြီးခဲ့တဲ့ဇွန်လကကရင်ပြည်နယ်အတွင်းစစ်တပ်ရဲ့စစ်ဆင်ရေးတွေဟာညှိနှိုင်းအစပြိုးချိန်မှာကရင်ယူအတွက်စိတ်ပြက်စရာဖြစ်ခဲ့ရပါတယ်။ရခိုင်တပ်တော် AA ကလည်းစစ်ကောင်စီတပ်ကဘာသာရေးအဆောက်အအုံတွေကိုသိမ်းပိုက်တာရခိုင်ပြည်နယ်အတွင်းအများပြည်သူဆိုင်ရာနေရာတွေကိုစစ်တပ်စခန်းတွေအဖြစ်သုံးဆတာတွေအပေါ်ပြစ်တင်ဝေဖန်ခဲ့ပါတယ်။တပိုင်းတစ်လျှောက်လူမျိုးစုတန်းတကိုင်အဖွဲ့တွေအများစုကလည်းစစ်တပ်အာဏာသိမ်းမှုဆန့်ကျင်ရေးကိုရောမြို့သားဒီမိုကရေစီအဖွဲ့ချုပ်အပေါ်ကိုပါအရေးတယူမရှိလောက်ဘူးလို့သတင်းတချို့ကဆိုပါတယ်။လက်နက်ကိုင်အဖွဲ့တချို့သာ NUG နဲ့အတူစစ်ကောင်စီတပ်ကိုတော်လန်တက်ခတ်ဖို့ဆန္ဒရှိကြောင်းလည်းသတင်းမှာဖော်ပြပါတယ်။ဒါအပြင်ဆွေးနွေးညှိနှိုင်းမှုတွေဟာအပေါ်ယံလောက်သာဖြစ်နေပြီးအနှစ်သာရမရှိသလောက်ပဲလို့ဝေဖန်သူတွေလည်းပေါ်ပေါက်လာနေပါတယ်။စစ်ကောင်စီရဲ့ညှဉ်းချရေးအပေါ်ရှုမြင်ပုံနဲ့ပတ်သက်ပြီးဖြစ်နိုင်တဲ့အချက်၃ရပ်ရှိကြောင်းသတင်းမှာဖော်ပြပါတယ်။ပထမအချက်ကပြန်လည်ရင်ကျစေကြီးအထောက်မှုတွေဟာဝေဝါနေပြီးဆက်လက်ဖြစ်နေထားရေးဆိုတဲ့စစ်ကောင်စီရဲ့သဘောထားအမှန်ကိုဖုံးကွယ်ထားဖို့ကြိုးဝှထားတာဖြစ်ကြောင်း။ဒုတိယအနေနဲ့အဖွဲ့တွေကြားNUG နဲ့ညီညွတ်မှုပြိုကွဲပြီးခွဲခြားအုပ်ချုပ်ရေးပေါ်ပေါက်စေဖို့ဖြစ်ပါတယ်။တတိယကမြေပြင်နဲ့ဝေဟင်တိုက်ခိုက်မှုတွေဟာစစ်ကောင်စီကိုတွဲဆုံဆွေးနွေးရေးစကဝန်းစီရောက်ရှိလာစေရေးဖြစ်ပါတယ်။မြန်မာစစ်ပေါ်ကြီးဟာပြီးခဲ့တဲ့2018ခုနှစ်အတွင်းအာကောင်မုံတံဖြစ်လာခဲ့ရာကဒီနှစ်မှာတော့ပြန်လည်နှိကွေးစာပြုလာတယ်လို့နိုင်ငံတကာငွေကြေးရောင်းမငွေအဖွဲ့ IMF ကပြောပါတယ်။ဒါပေမဲ့အစိုးရအနေနဲ့စီးမြင့်တွေတိုးတက်လာအောင်ရင်းနှီးမြှုပ်နှံလူစိတ်တွေအာကောင်လာအောင်နှစ်ကာလကြာရှည်ခဲ့တဲ့ကျေးဇူးတင်နိုင်ငံဘဝကိုအဆုံးသတ်နိုင်အောင်ပြုပြင်ပြောင်းလဲမှုတွေဆက်လက်ဆောင်ရွက်နိုင်မယ်ဆိုရင်မြန်မာနိုင်ငံရဲ့စီးပွားရေးဟာအလေအလတ်အဆင့်ကိုပြောင်းလဲပြီးတော့ရောက်ရှိနိုင်တဲ့လူလဲဆိုပါတယ်။ IMF ရဲ့နောက်ဆုံးထုတ်ပြန်ချက်အရမြန်မာနိုင်ငံရဲ့စုစုပေါင်းပြည်တွင်းထုတ်ကုန်တန်ဖိုး GDP ဟာဒီနှစ်အတွင်းမှန်မှန်တိုးတက်နေပေမဲ့မြန်မာနိုင်ငံအကြီးအကဲရင်ဆိုင်ရမှာကစက်ပြိုးရေးပို့ကုန်တွေပေါ်အထာလွန်တာရင်းနှီးမြှုပ်နှံမှုမလုံလောက်တာငွေကြေးတန်ဖိုးကျော့ကျတာစတာတွေဖြစ်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့နှစ်ကစပြိုးရေးကဏ္ဍကနေပြီးတော့ဝင်ငွေရခဲ့တယ်လို့ပုံမှန်ပို့ကုန်ရှိခဲ့တဲ့အတွက်လည်းမြန်မာနိုင်ငံရဲ့ GDP 6.8% ရောင်းနှုန်းအထိမြင့်လာခဲ့ပါတယ်။ငွေဖောင်းပွားမှုနှုန်းက400ခန့်လုံးမှတက်နေပြီးဘတ်ဂျက်လွန်ငွေပြမှုကနိုင်ငံ GDP ရဲ့ 2.9% ရောင်းနှုန်းဖြစ်သွားခဲ့ပါတယ်။ဒါပေမဲ့ဒီနှစ်မှာတော့နိုင်ငံတကာနဲ့အညီလောင်စာဆီဈေးနှုန်းတွေမြင့်လာတာမြန်မာငွေတန်ဖိုးဆက်လက်ကျဆင်းနေပြီးသွေးကုန်တန်ဖိုးမြင့်တက်လာခဲ့ကြောင်းလည်း IMF ကပြောပြပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာလောင်ရောက်လုပ်ငန်းထူထောင်ထားပြီးတဲ့ကုမ္ပဏီတွေကတော့ဆက်လက်ပြီးလုပ်ကိုင်နေကြဖို့ရှိပါတယ်မြန်မာနိုင်ငံဟာစစ်မှုထွန်းကားတဲ့နိုင်ငံဖြစ်လာနိုင်တဲ့အခွင့်အလမ်းကြီးကြီးမားမားရှိနေပြီးအိန္ဒိယဘင်္ဂလားဒေ့ရှ်လိုချီမြင့်တဲ့အထည်လိုလူသုံးကုန်ပစ္စည်းတွေအဓိကထုတ်လုပ်ရနိုင်ငံဖြစ်လာနိုင်ကြောင်းလဲ IMF ကပြောဆိုခဲ့ပါတယ်ခင်ဗျာ